တဲ့ငယ်သေးတော့လုံးမဲမင်္ဂလာပါအနီမတ်အနီမဲကလည်းတန်ချူဆိုလိုက်ပါရဲ။ဒီနေ့ဆက်ပြီးမယ့်အနီမဲကတော့တကဲတာရင်းရဲ့ episode 16ပဲဖြစ်ပါရဲ။အိမ်ပြောင်းလွှတ်မှတော့ပြောင်းချောင်းတစ်ခုစီကိုဝင်ခဲ့ပြီးဖမိလာတဲ့ဝန်ကြီးတို့ချွတ်ကိုဖိုးတော့ကြီးတို့စီကိုအတ်ခဲကြကဒန်ရန်ရနေတဲ့ S line गांव ကတယံမကကိုပြောင်းခေါ်လာခဲ့ကြရဲ။ချိန်စာလက်ပြက်ကိုမှာခွက်ထားကြမလဲ။ဟာဟောက်သားပဲအဲ့ဒါကိုမေ့နေတာ။ငါတိရနေရတခုတော့ရှိတယ်။မနေ့ရောက်ရင်ပြောပြမယ်။အိမ်ပြန်ရောက်တော့ခီတာရိုနဲ့အာနေအနေနဲ့သူ့ပုံကိုပြောင်းပြန်လိုက်ရလို့အန်အုံးနေခဲ့တယ်။နောက်နေ့ရောက်တော့အဲကိုလေမနေ့ကဖြည့်တဲ့ကြောင်ဆိတ်ရှုပ်နေလို့ရှောက်လေပို့လို့တော့ရာယိုရီရောက်လာပြီးသူ့ပေါ်လိုက် ရှယ်ရီက तया ရီကိုမြင်လိုက်ရတာကြောင့်နေရာပြောင်းလိုက်ကြကာရထားဘုတ်ကိုယောက်လာခဲ့ကြတယ်ညိုတဲ့ကိုရထားစီးတော့ရတာကပျော်စရာကြီးနော်မင်းကကိစ္စအောင်ဆိတ်ရှုပ်နေတာမလားဟုတ်တယ်နည်းနည်းပါ तया ဖန်းတဲ့ကိစ္စကိုဆက်မြုပ်ခြင်းလဲရတယ်နော်ကိုကိုကိုဒုက္ခမခံနဲ့အေးပောက်ရရီ Jairy ကသူမိပါရယ်送ပြီးတဲ့နောက်ပိုင်းမှာ Echo C ကိုရောက်လာခဲ့ပြီးအတိုက်ချင်းညူတာကြောင့်မိသားစုပွင့်လေးလိုဖြစ်လာရကနေ Jairy ဖြစ်ချင်းနဲ့တရေဖက်တဲ့အလတ်ကိုကူညီပေးဖို့ဖြစ်လာတဲ့အကြောင်းကို Echo လည်းပြန်တွေးနေခဲ့တယ်။တခုနောက်မေးမ Jairy ငါနဲ့ညင်ရတစ်ခုကိုလိုက်ခဲ့မလား။ဘယ်နေရာလဲလိုက်ခဲ့မယ်လေ။တဖက်မှာတော့အာနေနေတဲ့ခီတာလိုလည်းအနားယူနေခဲ့ကာတကယ်ကျတဲ့တရေနဲ့送ခဲ့တာပဲ။ Jairy က Ukulele ဆိုပေမဲ့ Echo က Drummer ကိုဆက်လုပ်နေဖို့အဆင်ပြေပါမလား။ Jairy ကိုကူညီဖို့လုပ်ရင်နှဖရားတွေတရေပေါင်းဆောင်နေတာပါကြောင့်ခဲရလုပ္ပင်းမနေခဲ့ပေးမယ်။အခုတော့နောက်ဆုံးလို့မရတော့ဘူးလေ။ အရှင်ဆုံးသူတို့အင်ပြီလားသိရအောင်နှမကြီးရမယ်အီကိုစီကိုမက်ဆေ့ပို့လိုက်တယ်။ဂျယ်ရီတို့လည်းမြို့ထဲကိုကြောက်နေကြပြီးအဲ့ကိုတတ်မှတ်နေရကိုသိနေတယ်လို့ပဲဟုတ်လားအဲ့နေရာကတူတူမျိုးရဲ့တမိုင်းဝင်နေရာလေဂျယ်ရီတို့လည်းတင်ဆိုင်စီကိုကြောက်လာခဲ့ကြကဒီနေရာကဂျပန်နိုင်ငံရဲ့အညုပ်ချုံတရဲကောင်ရဲ့နေရာလေနေရတီကိုကြောက်ဘူးလားအေးအရှင်တို့ကပါဒါဆိုရင်သူရဲ့ဆက်ချောင်းကိုတိမာပေါ့ငါကတော့တရဲ website ကနေဖတ်ထားပြီးလူငယ်တဲ့ ID 900လောက်ကအီကရစ်ကိုပုံကန်ဘူးအတွက်မဆာကာတိုလို့ခေါ်တဲ့ဆမ်မူရိုင်းတစ်ယောက်ကစပွဲတစ်ခုကိုဥဆောင်ခဲ့တယ်။သူကခံတူနယ်ကိုတိုက်ခိုက်ခဲ့ပြီးလူမြောက်နယ်မြေဖြစ်စင်ညာခဲ့တယ်လေဒါပေမဲ့နောက်နောက်လာအကြာမှာတော့ ခန္ဓာရပြီသူရဲ့ကံကိုတူတူမြို့ကလူတွေမြင်အောင်လို့ပြထားခဲ့ကြရတယ်။ဒါပေမဲ့သူရဲ့ဝင်းကြီးကဒေါသနဲ့အမုန်းတရားတွေအကျောင်းချင်းရဲတဲဖြစ်လာတာပေါ့။သူရဲ့ဦးကောင်ပြက်ကမိုးဘောက်ကိုပြန်တက်သွားခဲ့ပြီးစစ်ပွဲတွေကိုဆက်တိုက်ဖို့အတွက်သူရဲ့ခန္ဓာကိုယ်ကိုလိုက်ရှာနေရလို့ပြောကြတာပဲ။စစ်ပြီးတော့ဆူရကစီမံကိန်းတွေအတွက်တင်တိုင်းမြေကိုဖဲ့ဖို့လို့တော့မတော်တဆ၄နေဖြစ်ကုန်လို့အလုံမားတွေအများကြီးတိတ်ကုန်ကြရတယ်။ဒါကြောင့်ဂျင်သာတက်နေဆိုပြီးတင်းနယ်ကိုပိတ်လိုက်ကြတာ။အခုတော့ဆာမူရိုင်းတွေတင်တိုင်းနယ်ရဖြစ်လာခဲ့တာပေါ့။ ကနဲအေကူကဒီနေကိုဘာလာလုပ်တာလဲဒီနေရာရဲ့အချောင်းကိုတီးချင်လို့လေအလဲရန်တဲ့တုံးကခီတာရူနဲ့ဒီနေကိုယောက်ခဲ့ဘူးတယ်ခီတာရူခေါငိုက်နေတာကိုတွေ့တော့ဒီသိန်းဆိုင်က၆၀ဆောက်ကောင်မှတိလိုက်ရတယ်လေဒါလို့၆၀ဆောက်ကောင်နဲ့နေရာကိုယောက်တိုင်နှလုံးခုန်မြန်လာပြီးသူ့ကိုဆက်သွွားချင်နေခဲ့တာပေါ့အဲ့ဒါကြောင့်နင်းတို့နဲ့သဲလိုက်ဖန်းတဲ့အလုတ်ကိုဆက်လုတ်ဖို့ဆုံးဖြတ်လိုက်ပြီးဒါမျိုးကမွေးတဲ့ကပလာတဲ့ဘီစားပဲငါလည်း၆၀ဆောက်ကောင်နဲ့နေရာတွေကိုယောက်တိုင်နှလုံးခုန်မြန်လာပြီးကျော်ရိုးသေးကိုစိတ်သွဲဲခန်းစားချက်ကိုရချင်နေတာဟုတ်လားဒါဆိုရင်လည်းဆက်ဖန်းကြတာပေါ့စင်စာလက်ပြက်ကိုဖွက်ထားလိုက်ပြီးဖြစ်ချောင်းခီတာရူကိုမဆစ်ပုတ် အင်ရတေ ies, e en, so like si like. e ာ yeah, honey, i i ့အဲ့ကိုလေတရေဖမ်းဖို့ပြင်ဆင်နေပြီဂျာယူရီပြောပြရတဲ့တရေရုပ်တွေအကြောင်းကိုပြန်တွေးနေခဲ့ကအယုံနဲ့ချိဆထားတဲ့လူတွေကိုတိုက်ခိုက်ရင်ရုပ်ထဲကဝွင့်ကြီးကိုပဲထိခိုက်မှဖြစ်ချောင်သိလိုက်ရတယ်။တက်စီနေတဲ့အယုတ်ကိုပြန်ပြင်လိုက်ရင်အထက်ကဝွင့်ကြီးကိုပြန်ကောင်းစေတာကြောင့်အယုတ်ထဲကဝွင့်ကြီးကိုမှထိခိုက်နိုင်တဲ့ရုပ်တစ်ခုကိုဖန်တီးပေးလိုက်ပြီးလန်ကောင်ကယက်လာတဲ့တရေမအန်နာကိုထိတ်ထားလိုက်တယ်။ဒါဖမ်းမှာတော့အောင်းမိတ်ဘွဲကပြန်လာတဲ့အိုင်လေလမ်းပြောက်ပြီးနှကုန်းတစ်ခုရှိကိုရောက်တော့နှစ်ဖက်ထင်းထုတ်တာကိုခံလိုက်ရကအဲချိန်မှာပဲချတတ်နေရမှာတိမ်မက်စီပေါ်လာတာကိုသတိထားမိသွားတယ်။ပျော်စရာကောင်းတာ၄လတော့မှာပဲ တေးဆပ်ဖမ်းမင်းရဲ့ရီတို့လေနောက်ထပ်ဖမ်းမသေးတွေကိုစုထားဖို့အတွက်အင်ဒလုံထပ်ဝဲဖို့အတိုင်းပဲနေကြပြီးနောက်ဆုံးမှာတော့ဖူဂျီတာနကုံးနဲ့အင်ပါယာနန်တော်တို့ကိုချေဆက်ထားတဲ့တဲ၆ရဲ့အင်ဒလုံကိုတွေးသွားခဲ့ကာအဲ့ဒီအင်ကိုဝဲဖို့ထွက်လာခဲ့ကြတယ်။အင်ရောင်းတဲ့ပိုင်ရှင်ကတော့သူ့အင်ကိုလန်ခါတဲ့လူတွေကလူတမ်းမှုတွေဖြစ်ထားကြောင်းနဲ့အင်ထဲကိုဝင်မိတဲ့ရဲမေတယောက်တောင်ရုတ်တရက်ကိုဝင်ရခဲ့ပြီးရပ်ပိုင်းအចាំမှာတော့ခေါင်းကြီးကြီးနဲ့ခလေးတက်ကိုမှုွေးခြင်းနဲ့ညက်လုံးတွေတွေသွားတဲ့အကြောင်းကိုပြောပြလိုက်တယ်။အင်ထဲကိုဝင်လာတဲ့သူတိုင်းအင်ထဲကဝွင့်ကြီးတွေကိုမှုွေးပစ်ရတဲ့ချိန်စားကိုပြီးနေလို့အပြူစင်ပိုက်ကြီးတဲ့အင်ကိုခေါ်ကြတာကြောင့်အဲ့ကိုတက ချယ်ရီတို့ကတော့တအိမ်လုံးကိုရှင်းပြီးရှယ်ကျန်းနဲ့ကောင်တွေတော့အဆောင်လုံးမှာဖြစ်လို့အိမ်내ကိုဝင်စီးပိုးတက်ချ ಾಣ နေခဲ့တယ်။အစုံကြီးချိ့့ပိတ်ခဲ့ကြလို့တငယ်ချင်းတို့အလုံးကိုထူပချူတင်ရှိပါတယ်